မင်္ဂလာပါရှင်ဒီခုခေတ်ကြီးမှာဘာစီသွားပဲလုံးလုံးဗီဒီယို editing skill တစ်ခုကမဖြစ်မနေလိုအပ်နေပြီဆိုတာကိုသင်သိပါသလားအခုဗီဒီယိုလေးမှာဆိုရင် online video editing class ခုနဲ့မိတ်ဆက်ပေးပါစေအခုဒီမှာမိတ်ဆက်ပေးခြင်းနဲ့တင်နန်းလေးကတော့ Nishan Tutorial online video editing class လေးပဲဖြစ်ပါတယ်ရှင်တင်နန်းလေးရဲ့အသာချက်ကတော့ Facebook private group ကနေပြီးတော့ pre-recording လုပ်ထားတဲ့ဗီဒီယိုသင်ခန်းစာများကိုအပတ်စဉ်သင်သွားပြမှာဖြစ်ပြီးထိုဗီဒီယိုများကဗီဒီယိုထဲမှာ lifetime တည်ရှိနေမှာဖြစ်တဲ့အတွက်မိမိအားတဲ့အချိန်မှဖြစ်စေဒါမှမဟုတ်မိမိဗီဒီယိုသွားတဲ့အကြောင်းအရာများကိုဖြစ်စေအမြဲတမ်းပြန်လည်ဝင်ရောက်ပြီးတော့လေ့လာလို့ရမှာဖြစ်ပါတယ်ရှင်ဒီသင်တန်းလေးကိုဘယ်သူတွေတက်ရောက်တင်တယ်လဲဗီဒီယို editing skill တစ်ခုကိုအခြေခံကနေစပြီးတော့အသေးချာလေ့လာခြင်းတဲ့သူများမိမိရဲ့ကိုယ်ပိုင်ဘလော့များကိုစိတ်ကြိုက်တည်ထက်ခြင်းတဲ့သူတွေမိမိရဲ့အားလေးရဲ့ချိန်မှာဆိုရင် personal development တစ်ခုအနေနဲ့ video editing ကိုလေ့လာခြင်းတဲ့သူများနဲ့ video editing skill ကိုမိမိရဲ့ career တစ်ခုအနေနဲ့ပြန်လည်အသုံးချခြင်းတဲ့သူတွေအတိအကျတန်းတက်ရောက်ဖို့အတွက်အခက်အခဲရှိတဲ့သူတွေဆိုရင်တော့ဒီတန်းလေးကိုတက်ရောက်ဖို့အတွက်အကြံပြုချင်ပါတယ်ရှင်။တန်းတက်ရောက်ဖို့အတွက်ဆိုရင်ဘာတွေလိုအပ်မလဲ။တန်းတက်ရောက်အနေနဲ့ကွန်ပျူတာအသုံးပြုပိုင်းဆိုင်ရာမှာဆိုရင်အခြေခံတက်ရောက်ထားမှာဖြစ်ပြီးမိမိရဲ့ကိုယ်ပိုင်ကွန်ပျူတာရှိထားမယ်ဆိုရင်တော့တင်ကြားနည်းလမ်းမှုပိုင်းမှာပုံမှန်ထိရောက်နိုင်မှာဖြစ်ပါတယ်ရှင်။ Facebook group ကမှတစ်စိမ့်မေးလိုက်ရမှာဖြစ်တဲ့အတွက် internet ကတော့မဖြစ်မနေလိုအပ်ပါတယ်ရှင်။ဒီတန်းလေးမှာဆိုရင်တော့ Adobe Premiere Pro ကိုအဓိကထားပြီးတော့တင်ကြားသွားမှာဖြစ်တဲ့အတွက် group ထဲမှာဆိုရင်လည်းတောင်းရမယ့် link လေးကိုပေးထားပါတယ်ရှင်။တင်တဲ့နဲ့ပတ်သက်ပြီးအကြောင်းအရာများကိုအသေးစိတ်တွားရောက်လေ့လာခြင်းဖြင့် post description မှာတွားရောက်ဖတ်ရှုလို့ရပါတယ်ရှင်။သင်အနေနဲ့ဆရာထက်တန်စွာ video editing အပိုင်းကိုအကောင့်ထဲပေါ်ဖန်တီးခြင်းနဲ့ဆိုရင်ဖြင့်အခုတင်တဲ့လေးကိုလာရောက်အနံ့ဖို့အတွက်ဖိတ်ခေါ်လိုက်ပါတယ်ရှင်။